ตัวนี้ก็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 ตัวนี้
ာတွေကတော့ကျွန်တော်စသမယ်တွေကမှအများကြီးဖွင့်ပါတယ်ပေါက်ပြောက်ပါတယ်ဟုတ်ကဲ့တော်တော်ဆုံးတာပဲဟုတ်ကဲ့ဟိုဗမာပြည်ရမဟုတ်အာဖရိက or ဩစတြေးလျတော်တော်နေရာရောက်ခဲ့ဟုတ်ကဲ့ဟုတ်ဘောကပြင်ရအောင်ဒီရတာဟုတ်ကဲ့ဟုတ်ကဲ့ဒါစင်မီဒီယံအမျိုးထဲမှာပါပါတယ်တကယ်တော့စင်မီဒီယံကတော့ဗမာပြည်ကဒီဗမာပြည်တရုတ်ပြည်အိန္ဒိယအဲ့ဒီမှာဒီသူ့မျိုးအရင်းတွေရှိပါတယ်ခင်ဗျာဒီမှာထပ်ပြီးတော့ကျွန်တော်တို့ပွားထားတဲ့အပင်တွေဖြစ်ပါတယ်မျိုးဆက်ပြီးပွားထားတဲ့အပင်တွေဖြစ်ပါတယ်တရုတ်ပြည်မှာလည်း orchid အမျိုးစားရှိပါတယ်ကျွန်တော်ဗမာပြည်နေဆက်ကချင်ပြည်နဲ့တခြားသူယူနန်ဘက်မှာလည်းရှိပါတယ်ဟုတ်ကဲ့ဒီလိုပါပဲဟုတ်ကဲ့ဒီရလဲစင်မီဒီယံဟုတ်ကဲ့စင်မီဒီယံသူကတော့ဒီကက်စကိတ်ခေါ်တာပေါ့နော်ဒီတွဲလောင်းကြတဲ့အမျိုးထဲမှာပါပါတယ်ခင်ဗျာနော်ဒီဟာလည်းဟိုတော်လေးလှတဲ့ပင်ဖြစ်ပါတယ်အများကြီးလည်းပွင့်ပါတယ် So Siberian အခုပြောရရကတော့အဲ့လိုမျိုးတွဲလောင်းကြတဲ့အပင်တွေကအပွင့်တွေကနည်းနည်းပိုသေးမဲ့ပုံဒါသာမှရှိမှာပေါ့နော်ဟုတ်ကဲ့ဒါပေမဲ့သူတို့ဒီဆက်သူတို့ background ပေါ့နော်ဒီသူတို့ parent ပေါ်မှာမူတည်ပြီးတော့ဟိုပွင့်နေတာရှိပါတယ်ကျွန်တော်ဒီမှာလည်းတွဲလောင်းကြတဲ့အမျိုးဖြစ်ပါတယ်သူကဆိုလို့ရှိရင်တော်တော်လေးကြီးတယ်ခေါ်ရပါမယ်နော်လည်းဒီကက်စကိတ်ကြတဲ့မျိုးစားတစ်မျိုးထဲမှာပါပါတယ်ခင်ဗျာဟိုအညိုရောင်လေးလဲစီမီဒီယံပါပဲသူလဲဟိုအဲ့ဒီနီညိုရောင်ပေါ့နော်အဲ့ဒါလဲစီမီဒီယံပါပဲနောက်ဒီဟာတွေကတော့ဒီ Australian Dendrobium တွေဖြစ်ပါတယ်ဟုတ်ပြီဟုတ်ကဲ့ဟိုခုနကမှတွေ့ခဲ့တာနေဟုတ်ကဲ့ဖတ်စင်စင်ပေါ့နော်ဟုတ်ကဲ့နောက်ဒီမှာဆိုလဲကျွန်တော်တို့ဒီ Mesavia ဆိုတဲ့ Mexico ရို့ဒီ South America မှာပေါက်တဲ့တစ်ခွတ်တစ်မျိုးဖြစ်ပါတယ်သူလဲကျွန်တော် outdoor ဒီ California မှာစိုက်လို့ရပါတယ်သူကအထင်းမှ lip မပါဘူးနော် lip ကပါတယ်ခင်ဗျတင်းနေလို့တိတ်မှမမြင်ရဘူးဟုတ်ကဲ့ဟုတ်ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါ ड़ी အားလုံးက outdoor မှာဖြစ်လာပေါ့နော်ဟုတ်ကဲ့အားလုံး outdoor မှာရှိပါတယ်ဟုတ်ကဲ့ you summer time မှာအရင်ရာဒီဥတုဥမာ80 90 degree လဲသူတို့ခံနိုင်တဲ့ခံနိုင်ပါတယ်ဒါပေမဲ့ဟိုပေါ့ဒီအရေးအောက်မှာထားရမယ်နည်းနည်းလို့တော့အဲ့လိုပေါ့အရေးလေးနည်းနည်းပူပေးရမယ်နောက်ရေလည်းနည်းနည်းပူလောင်းရပါမယ်โอเคโอเคเนาะเยลောင်းเนี่ยคําว่าโอเคโหปอนเนาะตรุดิอยวยดิแท้มาลောင်းออกมาอเปญมาบาคือตรุจ้าวล่ะเนาะวะดิเยเนี่ยดิบัคดิมาเต็มเต็มเตยတ်တယ်ဆိုတာဟုတ်လားโอเคဟိုကျွန်တော်ရေကိုအများဆုံးပြမနေ့ပိုင်းမဲ့လောင်းပါတယ်ဆိုတော့ညနေပိုင်းဆိုသူကသူချက်သွားပါတယ်ဆိုတော့ကျွန်တော်လောင်းတော့တပင်လုံးလောင်းပါတယ်ခင်ဗျာโอเคဒါပေမဲ့အဓိကတော့ကျွန်တော်မနေ့ပိုင်းလောင်းမှုလိုပါတယ်ဟုတ်ကဲ့အဲ့ဒါဟို orchid ပဲလား orchid မဟုတ်ဘူးခင်ဗျာဒါကတော့ကျွန်တော်တို့ဒီခုမုတ်ဒရာချာကျွန်တော် cactus မျိုးတစ်မျိုးတည်းမှာပါပါတယ်သူကတော့အသီးလေးတွေပါခင်ဗျာအပွင့်မဟုတ်ပါဘူးခင်ဗျာသူကအသီးရပို့ပြီးတော့ဒီ attract ဖြစ်တော့ကျွန်တော်ဒီ collection item တစ်ခုအနေနဲ့ကျွန်တော်အသီးလေးတွေကဒီအဲ့ဒါတွေကိုကြည့်ပြီးတော့ကျွန်တော်စိုက်ပါတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟိုနောက်တော့ဟိုခင်းရောင်လေးတော့အဲ့ရဒါကတော့ဟို Talencia ဖြစ်ပါတယ်ခင်ဗျာခုနကကျွန်တော် South America ဘက်ကလာပါတယ် Mexico ရော South America ရောသူလည်းတစ်ခွလို့ပါပဲအပင်တွေမှာကပ်ပြီးတော့ဒီနာနတ်ပင်အမျိုးနဲ့ခက်စင်စင်ပါပဲခက်စင်စင်ပဲเนาะအရွက်လေးတွေကအဲ့လိုမျိုးစူးလေးနည်းနည်းလေးပါတာပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ Jesus ပါโอ้อะไรเนี่ย little green house ဟုတ်ကဲ့ကျွန်တော်ဒီမှာ 8x8 ပေါ့เนาะ green house အသေးလေးတစ်ခုကျွန်တော်ရှိပါတယ်ခင်ဗျာဟုတ်ကဲ့ဟိုဘာလို့လဲဆိုတော့ဒီအပင်ကကျွန်တော်အေးတန်တိတ်မခံနိုင်ပါဘူးဒီ winter ဆိုလို့ရှိရင် summer ဆိုတော့ဘာမှမလုပ်ဘူးရတယ်ဆိုတော့ကျွန်တော်တို့ဒီ heater လေးပေးပါတယ်ခင်ဗျာဒါလည်းဒီအေးတဲ့အချိန်မှာเนาะ heater လေးကိုကျွန်တော်တိုင်မှန်လေးနဲ့အေးတဲ့အချိန်မှာကျွန်တော်ပေးထားတယ်အခုတော့တိတ်မအေးတော့မလုပ်ဘူးခင်ဗျာဟုတ်ကဲ့ fan နဲ့ကျွန်တော်တို့ထားရပါတယ် air movement လုပ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီ heater ပဲပေးတယ်ဆိုလို့ရှိရင်ပြန်ရလုံးပြီးတော့လုံးပြီးတော့သူကမှုရီတက်ပါတယ်ဗျအဲ့ဒီအတွက် circulation လိုပါတယ်အဲ့တော့ fan ပေးရပါတယ်ဒါပြီးတော့ဒီပင်လေးတွေတော့ကျွန်တော်ဒီအပူပိုင်းဒေသမှာဖြစ်ထွန်းတဲ့အပင်လေးတွေတချို့ပင်လည်းပမာပြပင်လေးပါတယ်နောက်မျိုးဆက်တဲ့ပင်လေးတွေအများကြီးရှိပါတယ်အဲ့ဒါမျိုးလေးတွေကျွန်တော်ဒီလို green house တည်လေးထဲမှာထည့်ထားပါတယ်ရေလောင်းရင်လည်းဒီတိုင်းပဲပေါ့နော်ဟုတ်ကဲ့ဒီထဲမှာပဲလောင်းပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဆိုဒီ heater ရဲ့ temperature တော့ဟုတ်ကဲ့ဟို based on that ဒီပေါ့နော်ဒီရာဒီဥတုရဲ့အခြေအနေပေါ်မှာမို့ကြည့်ပြီးတော့ adjust လုပ်ရအောင်ဟုတ်ကဲ့ကျွန်တော်ညပိုင်း temperature ပေါ့နော်ဟုတ်ကဲ့ 55 above ပေါ့အဲ့လိုထားရပါတယ်ဆိုတော့ကျွန်တော်အပူပိုင်းဒေသတွေမှာလည်းကျွန်တော် 55 up ကိုရောက်ခဲ့ပါတယ်ဆိုတော့အဲ့ဒီ above ကိုထားရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီ summer time နဲ့ရွှေ့ရမှာပေါ့နော် summer time မှာကျွန်တော် heater မလုပ်ပါဘူးမလုပ်ပါဘူးအခုဒီ winter အချိန်နဲ့early spring မှာပဲကျွန်တော်ထားပါတယ်ဒီမှာကြာရင်တလက်နှစ်လမှာကျွန်တော် heater လေးကိုထုတ်လိုက်ပါမယ်ဟုတ်ကဲ့ဟုတ်ကဲ့ now daytime temperature ကတော့ကျွန်တော်တို့
โอเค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 โอเ
Okay, the kuna ku di the munet mu mujaba, that's a wayang pala. So da mu point the tiani pido ayani bio a siani mu poala. A look poale java, the pin mu or the pin down nima, general dima solution. A pin daily tap wawa, okay. No dao, no, a meek little or yala be solution. Show you grow. ตับปัวลงอย่างอ๋อเมียลีเลียดีนาลีมาดูปอเนาะโอเคดีมาดีอ่ะส่วนนี้ตัวป่นพี่ต่อยนอกดีมาแจ็คลีเนี่ยชื่อนี่มาพี่เออส่วนนี้ตัวชูพี่รอโอเคนาวอูเรဖြစ်ๆไอ้โหลแท้ไล่ลงสิแล้วตะเป็นยาไปเลยครับครับแล้วก็มาด้วยเล็ดสอมาเล็ดสุบาชิเจสุบาชิโอเคไอ้ห่าดีอ่ะเหรอโอเคดีห่าก็จรเราดีตัวลงจั่นเลยอ่ะป่ะเนาะดีมีโกอย่างคอมล่ะไอ้อย่างเนี่ยก็ ก็เอพลันก็เข้ามาเลยครับเอพลันตัวที่อเมริกาเนี่ยทีมมาไปป่าวอะไรสนรจียีหมอตัวမျိုးป่ะครับยีหมอตัวမျိုးဖြစ်ပါတယ်ဟုတ်โอเคครับดีดีกว่าอูริโอเนี่ยเราก็ไปลงท่าเราเนาะไอ้อะไรเนี่ยส่วนเนี่ยเราโอเคชูริไปก่อนนะดีปิซีนี่ลงมาเลยอะลาสินเนี่ยเนี่ยมาต้องไปก่อนโอเคโอเคดีอะคู่ตัวอะผิวอะไรดีคุณน่ะเราเปล่าไอ้ โอเคย้ายอย่างนี้แหละโอเคดีเพียงอ่ะอผ่อนี่แหละตรุอมิวแล้วครับเนาะตรุโตรลีส่งมาเลยอย่างนี้อ๋อกูไม่รู้ใช่มั้ยตรุส่งมาแล้วจนตรุได้อันนี้อย่างตรุได้อวายังเลมอนยังแค่ยังผิวยังโอเคส่งมาเลยยังตรุส่งเลยเนาะแทงคิวแล้วดีเบิกก็อย่างนี้สุเลยตรุโตรลีกลับมาเลยอันนี้เนี่ยอันนี้เนี่ยเข้าไปเลมอนยังเนี่ยโอเคๆๆโอเคสุเลยเอพีเดนรูมเนี่ยมาป่ะอันนี้ปั้นนี่ตะขาป่วนดีบลาเราจ๋าตรุคั่นเลยไม่ได้เนาะ เป็นบ่မျိုးမှမတီးပြီးတော့တချို့အပင်တွေဆိုလဲသုံးလောက်ခံတာရှိပါတယ်သုံးလောက်ခံတာโอเคတချို့လဲအဲ့လိုဟောဆက်ပြီးတော့ပွင့်နေပါတယ်ဟုတ်ကဲ့ရှိအဲ့ဒီပွင့်တဲ့အချိန်ကရောဒီလိုဟိုစနစ်ရာဒီလုံးပွင့်သလားဒါမှမဟုတ်သူ့အချိန်နဲ့သူပွင့်နေရှိတာဒီရာသွားအပြင်ဒီအမျိုးတွေတော့တချိန်လုံးလို့ပွင့်ပါတယ်ဒီအပီဒန်ရမီတော့တချိန်လုံးလို့ပွင့်နေပါတယ်ဒီဝင်တက်မှာတော့နည်းနည်းတော့ရပ်သွားပ
native ဖြစ်ပါတယ်သူတွေအဲ့ဒီကနေ cross လုပ်ထားတဲ့အမျိုးပါ dendrobium အမျိုးတွေမှာပါပါတယ်ဟုတ်ကဲ့သူတို့လည်းအကျန်းခံပါတယ်ခင်ဗျဒီ california နဲ့ဒီ weather နဲ့ใกล้ညီပါတယ် outdoor plant ပါပဲခင်ဗျအဲ့တော့လည်းဟိုပါ12ရာဒီလုံးလည်းပွင့်လို့ရှိပါဘူး12ရာဒီတော့မပွင့်ဘူးသူကတော့ဒီ late winter နဲ့ spring time မှာသူတို့ပွင့်ပါတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့ก็แน่นเลยมวยบาร์ดิโลเป็นเนี่ยครับอ๋อแน่นเลยโอเคโอเคออร์คิดที่ตะชู่ออร์คิดเนี่ยตลอดเลยตีนเนี่ยโอเคแน่นมวยเนี่ยมีฤทธิ์สิบาร์ดิโอเคโอเคดาโมจ้ะတော့ตูแลเยอันตรายตูก็เราတော့ดีหัวบ่วินเตอร์มาတော့ကျွန်တော်တပတ်တစ်ခေါက်လောက်ပဲလောင်းပါတယ်ဟုတ်ကဲ့เนาะဆမ်းမန်းမှာတော့တပတ်နှစ်ခေါက်လောက်လောင်းပါတယ်ဟုတ်ကဲ့ဟုတ်ဆိုတော့ရေကတော့ဒီမနေ့ပိုင်းပေါ့ကျွန်တော်လောင်းလို့ရှင်မနေ့ပိုင်းမှာလောင်းပါတယ်ဟာဒီออร์คิดလေးอ่ะတမျိုးလေးပဲเนาะဟုတ်ကဲ့ဒီဟာ Cymbidium အမျိုးတည်းမှာပါပါတယ်သူကတော့ဒီ3 lips လို့ဖြစ်နေတာပါခင်ဗျာဒီဟာကတော့ lips လို့ခေါ်တာပါเนาะကျွန်တော်နှစ်ခန်းပေါ့အဲ့ဒီပုံစံမျိုးလေးဒီတခြား petal လေးတွေကလည်းပွင့်ချက်ကလေးတွေကလည်းသူတို့ lips လေးပုံစံမျိုးလေးရှိနေတော့ဒါလည်းနည်းနည်းထူးဆန်းတဲ့အပြင်ထဲမှာပါအပွင့်ထဲမှာပါပါတယ်ခင်ဗျာ